မြန်မာနိုင်ငံတွင်ပြည်ထနာရက်ကိုဖြည့်ရှင်းနိုင်မှုအတွက်အင်ဒိုနီးရှားအနေနဲ့မြန်မာစစ်တပ်နဲ့ရောအတိုက်ခံရတာအဆွေရနေပါအပြင်းထန်ဆွေးနွေးပြောဆိုနေတယ်လို့အင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးရတ်နိုမာဆူဒီကပြောတဲ့အကြောင်းရိုက်တာသတင်းမှာဖော်ပြထားပါတယ်။မြန်မာစစ်ကောင်စီကခန့်အပ်ထားတဲ့နိုင်ငံသားရေးဝန်ကြီးဦးဝနမောင်လွင်နဲ့အင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးမာဆူဒီတ
Minister for Foreign Affairs of the Republic of Indonesia let open an option to visit Naypyidaw to work on solution at the regional level. လက်ရှိဖြစ်ထွန်းမှုတွေကိုထည့်သွင်းစဉ်းစားသလိုတခြားအာဆီယံနိုင်ငံတချို့နဲ့ဆွေးနွေးပြီးတဲ့နောက်မှာတော့အခုချိန်ဟာမြန်မာနိုင်ငံကိုသွားဖို့အသင့်တော်တဲ့အချိန်မဟုတ်သေးဘူးလို့သတ်မှတ်ခဲ့တဲ့အကြောင်းအင်ဒိုနီးရှားပြည်ခွင့်ရကအွန်လိုင်းကနေလုပ်တဲ့သတင်းစာရှင်းလင်းပွဲတွင်မှပြောသွားခဲ့ပါတယ်။ထိုင်းနိုင်ငံဆိုင်ရာအင်ဒိုနီးရှားတန်ရုံရှိမှထိုင်းရောက်မြန်မာတွေနဲ့ထိုင်းနိုင်ငံသားတွေစုဝေးပြီးတော့မြန်မာနိုင်ငံကဆန္ဒပြပွဲတွေတွင်မှတည်ဆုံသွားသူတွေအတွက်အမှတ်တရပန်းတွေချပြီးတော့ဆူတောင်းခဲ့ကြသလို2020ရွေးကောက်ပွဲကပြည်သူ့ဆန္ဒမဲတွေကိုလေးစားပါလို့အင်ဒိုနီးရှားနဲ့အာဆီယံနိုင်ငံတွေကိုပန်ကြားထားတဲ့စာတမ်းပါစာရွက်တွေကိုလည်းအသေးအုံရှိမှချခဲ့ကြပါတယ်။အလားတူပဲရန်ကုန်မြို့ကအင်ဒိုနီးရှားတန်ရုံရှိမှလည်းဆန္ဒပြသူတွေကထပ်ပြီးတော့စုဝေးဆန္ဒပြခဲ့ကြပါတယ်ရှင်။